အားလုံးပဲမင်္ဂလာပါ Database KB ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ LinkedIn ပေါ်က data challenge တွေမှာဝင်ရောက်ရှင်းပြနေတဲ့ data analyst တွေရဲ့အတွက်အထောက်အကူပြုမဲ့နည်းလမ်းလေးတစ်ခုကိုဝင်ပြပေးမှာဖြစ်ပါတယ်ဒါကတော့ Power BI desktop ကနေ export to PDF ထုတ်ပြီးတော့ PDF file ကို LinkedIn ပေါ်မှာတင်တဲ့နည်းလေးဖြစ်ပါတယ်အဲ့တော့ဘာများကွာခြားသွားလဲပေါ့နော်ဒါဆိုရင်ကျမတို့တစ်ချက်ကြည့်လိုက်အောင်ကျမတို့က report တွေတိစောက်ပြီးသွားလို့ရှိရင် screenshot ရိုက်တယ်ရိုက်ပြီး screenshot ပုံတွေကို LinkedIn ပေါ်မှာတန်းတင်လိုက်တယ်တန်းတင်တဲ့အခါကျလို့ရှိရင်ကျမဒီတစ်ခုပြပါမယ်ဒီ post လေးကဆိုလို့ရှိရင် screenshot ရိုက်ပြီးတော့တန်းတင်တဲ့ post လေးပါအဲ့ခါကျတော့ဘာဖြစ်လဲဆိုတော့တချို့တစ်ဝက်ကပါတယ်အပေါ်ကပါတဲ့ဟာရှိတယ်အောက်ကမပါတော့တဲ့ဟာတွေရှိတယ်ပေါ့နော်တစ်ချမ်းမပါတဲ့ဟာတွေရှိတယ်အဲ့တော့တိတိတက်တက်နဲ့ဖြစ်မနေဘူးဒီတော့ကျမတို့တစ်ချက် PDF ထုတ်ပြီးတော့တင်တဲ့ post လေးကိုကြည့်ကြည့်အောင်ဒါဆိုလို့ရှိရင် PDF ထုတ်ပြီးတော့တင်တဲ့ post ပေါ့နော်ဒါဆိုရင်3မျက်နှာပါတယ်3မျက်နှာလုံးကိုကျမတို့က slide လေးနဲ့ကြည့်လို့ရတယ်ပြန်ဝဲတော်တော်များများရဲ့လိုအပ်ချက်မှာလည်း LinkedIn ပေါ်တင်လို့ရှိရင် export to PDF ထုတ်ပြီးတော့တင်ပေးဖို့ request ပါပါတယ်ဒါဆိုရင်ကျမတို့ Power BI file လေးကိုတွားကြည့်ကြမယ်ဟုတ်ပါပြီကျမတို့က report တွေမှာဆိုလို့ရှိရင် page တစ်ခုတည်းပါရင်တော့ကိစ္စမရှိဘူးpage 3ခုလောက်ပါတယ်4ခုလောက်ပါတယ်ဆိုလို့ရှိရင်တချို့ report တွေမှာ navigation ပေးထားပြီးတော့ page ကို hide လုပ်ထားတာရှိပါတယ်တကယ်လို့ကိုက export to PDF လုပ်မယ်ဆိုလို့ရှိရင်ဒီလို hide လုပ်ထားတဲ့ report တွေက report စာမျက်နှာတွေကပါလာမှာမဟုတ်ပါဘူးဒါကြောင့်မို့လို့ကျမတို့က PDF မထုတ်ခင်မှာဒီကောင်တွေကို unhide လုပ်ပေးဖို့လိုအပ်ပါတယ်ဒါဆိုရင်ကျမ page number 2 unhide လုပ်လိုက်ပြီ3ကိုလည်းကျမ unhide လုပ်လိုက်ပါပြီဟုတ်ပါပြီဒါဆိုလို့ရှိရင်ကျမတို့က export to PDF စပြီးတော့ထုတ်ကြပါမယ်ကျမ file tab ကိုသွားတယ် export ဆိုတဲ့နေရာလေးရှိပါတယ်ဒါလေးကိုနှိပ်ပါမယ်ပြီးကြလို့ရှိရင် export to PDF ဆိုတဲ့ဟာလေးရှိပါတယ်ဒါလေးကိုနှိပ်ရပါတယ်ဒါဆိုလို့ရှိရင်ကျမတို့ PDF လေးထွက်လာပါပြီဒီမှာဆိုရင်စာမျက်နှာ3ခုလုံးပါပါတယ်အဲ့တော့ကျမကနေပြီးတော့ဒီ file လေးကိုတစ်နေရာမှာ save ပါမယ် file save up ဆိုပြီးတော့ကျမကဒီ desktop ပေါ်မှာ save လိုက်ပါမယ် save ပြီးရင်ကျမဒါလေးကိုပိတ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျမတို့ link ကိုပြန်သွားရအောင် okay ကျမ link ပေါ်ရောက်ပါပြီဒါကတော့ကျမ testing လုပ်ဖို့ဖွင့်ထားတဲ့အကောင့်လေးပါအဲ့တော့ကျမတို့ post တင်မယ်ဆိုလို့ရှိရင် home ကိုသွားမယ်သွားပြီးလို့ရှိရင်ဒီမှာ startup post ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ်ပုံ screenshot ရိုက်ပြီးပုံတင်เนาะဒါလေးကိုနှိပ်လိုက်ရင်ရပါတယ်ဒါပေမဲ့ကျမတို့ PDF ကိုနဲ့တင်မယ်ဆိုရင်ဒီ more ဆိုတဲ့နေရာလေးကိုသွားပါသွားပြီးတော့ add a document ဆိုတဲ့ဟာလေးရှိပါတယ်ဒါလေးကိုနှိပ်ပါနှိပ်ပြလို့ရှိရင် choose file ဆိုတဲ့ဟာလေးရှိပါတယ်အဲ့တော့ကျမရဲ့တိတ်နိုင်နေရာလေးပေါ့နော် desktop ပေါ်မှာဒီ PDF file လေးကိုကျမက open ဆိုပြီးတော့နှိပ်လိုက်ပါမယ်ဒီမှာကျမတို့ကနာမည်လေးပေးလို့ရပါတယ်အဲ့တော့ကျမရဲ့ report နာမည်လေးက adventure world ဆိုပြီးတော့ကျမပေးထားပါတယ်အဲ့တော့ adventure world ဆိုပြီးတော့ပေးလိုက်မယ်ပေးလိုက်ပြီးရင်ကျမ dump နှိပ်လိုက်ပါမယ်တမ်းနေပြလို့ရှိရင်ကျမကဒီမှာပေါ့နော် report အကြောင်းတွေစီကပတ်ကုံရေးမယ်ပေါ့နော်ဒါပေမဲ့ကျမကတော့ဒီမှာ testing ဆိုပြီးတော့ပဲရေးလိုက်ပါမယ်နောက်တစ်ခုက challenge တင်လို့ရှိရင်ပေါ့နော်စီးမြင့်စီးကမ်းပေါ်မှာမူတည်ပြီးတော့ကျမတို့ Nobi Pro သုံးရတာရှိရမသုံးရတဲ့အရာတွေရှိရအဲ့တော့ link ထုတ်တဲ့နည်းကိုလည်းကျမတို့အရင်ဗီဒီယိုလေးမှာတင်ပြထားတာရှိပါတယ်အဲ့တော့ link လေးတွေကိုကျမတို့ထည့်မယ်ထည့်ပြီးသွားပြီဆိုလို့ရှိရင်မှကျမတို့က post ဆိုပြီးတော့နှိပ်လိုက်ပါမယ်Okay ဒါဆိုလို့ရှိရင်ကျမတို့ဒီမှာ slide ပုံစံလေးနဲ့သွားတဲ့ link post လေးကိုတွေ့ရပါပြီဟုတ်ပါပြီဒါဆိုလို့ရှိရင်ကျမတို့ report တွေကိုလည်းအကောင်းဆုံးတိစောက်ကြမယ်သူများကိုလည်းအကောင်းဆုံး present လုပ်ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်